တိုင်းပြည်ကာကွယ်ရမယ့်စစ်တပ်နဲ့တိုင်းပြည်ဘန္နာနဲ့တိစောက်ထားတဲ့စစ်တပ်ကိုကပိုက်ဆောင်လုပ်ပြီးတော့တမိန့်အာဏာတစ်စနစ်ဆိုတာစစ်တပ်ကတော့သွားရတာပေါ့စစ်တပ်တိုင်းအဲ့ဒါကိုခုတုံးလုပ်ပြီးတော့မှတိုင်းပြည်အာဏာကိုအစဉ်ဆက်လုယူလာခဲ့တဲ့လူဒန်းစားလူယုတ်မှလက်ထုပ်ရင်လက်ထုပ်စာရင်အဲ့မတရားတဲ့လူဒန်းစားလူယုတ်မှတစုရဲ့တမိန့်အာဏာတစ်စနစ်ကိုသုံးချပြီးတော့တိုင်းပြည်အာဏာကိုလုယူထားကြတယ်ပြည်သူအာဏာကိုသူတို့လက်ထက်မှာထည့်ပြီးတော့တိုင်းပြည်ရဲ့ဘန္နာအကျိုးကြီးပါအရာရာကိုထင်ရှားလုပ်ခဲ့ကြတဲ့လူဒန်းစားတရက်ရင်တိုင်းသူပြည်သားဆိုတဲ့မတရားတော်ကိုခစ်ဆက်ဆက်အနိုင်ကျင့်ခံရတဲ့ပြည်သူလူထုရင်တိုင်းပြည်မှာလူဒန်းစား2ရက်ပဲရှိဘူး။ဘာမှသွားပြီးတော့အများကြီးခွဲနေကြမလို့ဘူး။ဒါတိုင်းပြည်မှာအခုနိုင်ငံသားဆိုတဲ့ဥစ္စာရှိတာပေါ့။နိုင်ငံသားအောက်မှာလူမျိုးစုတွေရှိတာပေါ့။ဘာသာတွေရှိတာပေါ့။အဲ့ဒါတွေနိုင်ငံရေးရသဘောတရားရခြောက်ကြည့်နေကြမလို့ဘူး။တို့ကနှမျိုးပဲရှိတယ်ငါတို့နိုင်ငံရင်းနေလက်ရှိရှိနေရ။အဲ့ဒါပါလဲဆိုရင်တိုင်းပြည်အာဏာကိုလုတဲ့တိုင်းပြည်ကိုကာကွယ်မဲ့စစ်တပ်ကိုတမိန့်တော်အာဏာတစ်စနစ်နဲ့အသုံးချပြီးတော့ဘာသာရေးတွေကိုဘလောက်လုပ်လို့ဘယ်ခရစ်ယာန်ဘာသာကိုရှေ့ထုတ်ထုတ်ဘယ်အစ္စလာမ်ဘာသာဘယ်ဟိန္ဒူဘာသာဘယ်လူမျိုးရေးအပရိဒတ်အသင်းတွေကိုရှေ့ထုတ်ထုတ်ဒီကောင်ကြီးရဲ့အာထာကိုးဝေရသည်အာနာရဲ့လက်နဲ့ရဲ့ငွေရဲ့ဒါဒီကောင်ကြီးရဲ့ဘာသာပဲအဲ့ဒါဒီကောင်ကြီးရဲ့သဲချေကြိုက်အဲ့ဒါဒီကောင်ကြီးရဲ့ဥဒိတ်ပန်စရာဒါအာနာယူနဲ့လက်ပါစီဒီအဲ့ဆရာကတိုက်ရဲ့ဥဒိတ်ပန်စရာဒီအဲ့ဒါသူတို့အာနာယူနဲ့ပေါင်းတဲ့ဘုံကြီးကဘာသင်္ကန်းဝတ်ထားတာအဲ့ဘဲကြီးတွေလဲတဲ့တယ်ပြောပြမယ်နော်အဲ့ဘာကတော့ဆရာတော်ပြစကားနဲ့ငါပြောရင်ဆရာကြီးကပြောခဲ့တယ်အေးမင်းတို့နော်စီကံရှိကြကွာနော်သာသနာထဲမှာသာသနာထဲမှာဝတ်ထားတဲ့ခါမှာစီကံရှိကြငါတို့ကဟိုတတိယသူကျေပညာဓာတ်တွေလောကပညာဓာတ်တွေကသင်္ကန်းဝတ်လာတာနည်းတယ်နည်းတဲ့ခါကျတော့ငါတို့ကငယ်ရွယ်တည်းကနေဝတ်လာကြရဆိုလို့ရှိရင်ဒါချမ်းသာတဲ့သူမျိုးရိုးကောင်းတဲ့သူပါပဲမဲ့ဆင်းရဲသူတောသူတောင်သားများတယ်အဲ့ကြောင့်သာသနာထဲမှာကိုကမြင့်မြတ်တဲ့အကျင့်နဲ့ကိုရကိုလောကကိုဆင်းရဲချမ်းသာတိုင်းနဲ့တိုင်းပြည်ကိုနော်ဒီဓမ္မကိုမျှဝေဖို့အတွက်မင်းတို့စီကံရှိကြတရားကိုသိရောအသိပညာကိုပညာကိုဆုတ်ကယ်ပြီးတော့မှပညာဥသိတဲ့အကျင့်နဲ့မင်းတို့စောက်တည်ကြအေးအဲ့လိုမဟုတ်ဘူးဆိုရင်တော့မင်းတို့ဟာနော်ထင်ပေါ်ကြော်ကြားလိုမှုတွေရရှိတိုမှုတွေဒါတွေပဲလာဘလက်ရမှုနော်တိလောကကြော်ကြားခြင်းမှုနော်သက်္ကာရအပူဇော်ခံလိုမှုမင်းတို့ဒါတွေစိတ်ထဲများလာမယ်ဗုဒ္ဓရဲ့ဆုံးမဓမ္မနဲ့နော်ဓမ္မနဲ့ဝိညာဉ်ဆိုတဲ့အရာတွေကင်းမဲ့လာမယ်ဆိုလို့ရှိရင်မင်းတို့ဟာအဲ့လိုချင်စိတ်ချစ်ထွက်လာလို့ရှိရင်နောက်ချိန်မှာပြောလာကြလိမ့်မယ်အမေတို့ဖေတို့အများတို့ရွာဦးရွာထိပ်မှာမျိုးထဲမှာဟလာအဲအဲ့လိုတွေမှာတော့တကယ်ကိုကိုမစားမသောက်တဲ့ကုမ္ပဏီတိုင်းနဲ့အရာတွေနဲ့ပိတ်ကမ်းထားပြီးတော့ဒီဘဲတွေကဒီသင်္ကန်းဝတ်ဘဲဝါတွေကဘာလို့တည်ကြတာလို့မေးလာကြလိမ့်မယ်တဲ့နောက်တစ်ချိန်မှာဒါမှကတော့ဆရာကြီးပြောတဲ့စကားတကယ်ကိုကတိပတ်နေ။ဒါကြောင့်ယနေ့မှာတိုင်းပြည်ကိုမတရားလုပ်နေတဲ့အာဏာယူဘက်ကနေပါဝင်ပြီးတော့မှဆောင်ရွက်နေကြတဲ့ဘုန်းကြီးတွေအထူးသီးဖို့လိုအပ်ပါတယ်။ကောင်းပြီအဲ့ဘုန်းကြီးတွေကအတိမရှိတော့ဘူး။ထေရဆိုင်လုံကြတော့မယ်ဆိုရင်သာသနာကိုခုလုံးလုပ်ပြီးတော့မှအာနာယူဘက်ကနေပါရတော့မယ်ဆိုရင်လည်းပဲတိုင်းပြည်တွင်းမှာရှိကြတဲ့အားလုံးသောဂျန်နက်ရဟန်းတော်ကသာမဏေသီလချင်းတော့အားလုံးသောသူတော်ကောင်းစိတ်ရှိကြတဲ့တိုင်းပြည်ဘန္တာကိုစားပြီးတော့တိုင်းသူပြည်သားရဲ့ဂျေဇူးကိုနော်အဲ့တော့သိကြတဲ့ပရပရိဘတ်တော်မိဇိဝိကာတိပပစီတိနာအဘိနံပစ္စဝကိတ္တပံယဟန်ဆိုတာဟာငါဘုံငါကံနဲ့ရလာတာမဟုတ်ဘူးအဲ့ဒါသိဖို့လိုတယ်နော်ယဟန်ဆိုတာဟာနော်ပရပရိဘတ်တော်သူများပေးကဲနဲ့စွန့်သင်္ကန်းကြောင်းစီနဲ့ကိုယ့်ဘဝအသက်ဆက်နေရတာလို့နော်အဘိနံအမြဲမပြတ်ပစ္စဝကိတ္တပံပပစီတီနာနော်အေရီတောင်လူဘောဘောကိုဆွတ်လာတဲ့ယဟန်ဟာအေရီတောင်လူဘောဘောကိုဆွတ်ပြီးတော့အေရမတော်ယမ်းပေါင်သူဝင်ရောက်လာတဲ့ပုံကောငါတို့ကတိုင်းသူပြည်သားတွေဒကာရမတွေပေးကန်းဆွန်ကျတဲ့ဆွတ်သင်္ကန်းကြောင်းစီနဲ့ငါတို့ရဲ့အသက်မွေးမှုပါနော်အချက်လုံမှုတွေကြမ်းမိုက်ကိစ္စတွေဟာအသိပညာထုံကားမှုတွေဟာဆက်ချင်နေပါလားဒါတွေကြောင့်ငါတို့ဟာနော်နေထိုင်ခွင့်အသက်ရှင်ခွင့်နော်အသိပညာကိုလေ့လာခွင့်ကျမ်းမာခွင့်ချမ်းသာခွင့်တွေရနေတာပါလားလို့နော်အဘိနံအမြဲမပြတ်ပစ္စဝေကိတာဆင်ရင်လို့ပြောတာမမာနာတွေနဲ့နော်အောက်တန်းကြကုန်မဆိုးလို့ကိုယ့်ကိုယ်အကိုးအဝေးကံပူဇော်ကံတွေထင်ကုန်မဆိုးလို့လူကလာရင်ကိုပါရဟန်းကြီးမတော်တဆဥမချရင်အာမာနာတွေကထိတ်ရောက်ပြီးတော့အဲ့လိုဖြစ်ကုန်မစိုးလို့ပြောတာမဖြစ်နဲ့ဒါတပားတပားယူတည်ရတာကြီးကြီးငယ်ငယ်မှန်တယ်ဒါပေမဲ့စိတ်ဓာတ်နဲ့ပညာအဓိကပဲစိတ်ဓာတ်နဲ့နှလုံးသားအဓိကပဲဒါကြောင့်မလို့ယနေ့တိုင်းပြည်မှာအာနာယူနဲ့ပေါင်းတဲ့ဘုန်းကြီးတွေဟာသူစိတ်ဓာတ်နဲ့နှလုံးသားမရှိကြတော့အသိပညာတွေအတတ်ပညာတွေဖြစ်ကြပေမဲ့နော်တကယ်အတတ်ပညာရှင်တွေဖြစ်ကြပေမဲ့အသိပညာရှင်ဘဝနဲ့လောကကိုဆောင်ရှောက်ခြင်းတွေမဖြစ်တော့ဘူးတော်ပြီအဲ့တော့ဆိုလိုတာကတိုင်းပြည်ဟာယနေ့အဲ့လိုဒီလိုဒုက္ခမျိုးတွေရောက်လာခြင်းဟာဗုဒ္ဓရဲ့အဆုံးအမနဲ့နော်တကယ်ကိုသင်ကြားတက်မြောက်ထားတဲ့စာပေပညာဓာတ်တွေပညာအတတ်ပညာတွေတချို့အာနာယုနဲ့ပေါင်းနေရရှိပါဘူးလေနဲ့ထိုပုဂ္ဂိုလ်ကြီးကအာနာယုကိုဇောင်းပေးပြီးတော့ဦးစားပေးနေတော့ယနေ့လူရန်စာ2ရက်အထဲမှာအာနာယုနဲ့ပေါင်းတဲ့ဘုန်းကြီးတွေပါအပါဝင်တိုင်းပြည်နှိပ်ကွက်တဲ့အထဲမှာသူတို့ပါထဲရဒါကြောင့်မလို့အဲ့ဘုန်းကြီးကိုအားမကျဘူးအဲ့ဘုန်းကြီးကြီးရရှိနေလာလာပိုင်းအားမကျတယ်အဲ့ဘုန်းကြီးကြီးရှိရတော့ကဲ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 နဲ့ပါနေအားမကျတယ်ဘာမှမလုပ်ချုပ်တာပဲဖတ်တယ်နော်တနည်းပြောရင်တော့အဲ့မှာ
ဖះနေကစားတင်တယ်ကိုနှလုံးသားကိုတော့နေကစားမတင်နိုင်ဘူးကိုစိတ်ကိုတော့စင်ကြအောင်လုပ်နိုင်ဘူးဖះကိုတော့စင်ကြင်ကြောက်ဖြူနေတဖာလုံးနေနေကွာအဓိကနှလုံးသားမစင်ကြသည်မြတ်ဘလောက်ပဲရေမွေးဆွတ်ထားဆိုတာဘလောက်ပဲဖြူစင်တန်ရှင်းနိုင်ဘာလို့လို့ဘာအလကားပဲနော်အပြင်ပဆိုတာတက်ရအောင်နေရတာမှန်ပေမဲ့နှလုံးသားမစင်ကြအလကားပဲဒါကြောင့်ဆိုလိုတာကတိုင်းပြည်မှာသူအာနာယူနဲ့သူလက်ပါစီဖုံကြီးတွေဟာတိုင်းပြည်ကိုလုတ်ကြံတဲ့မတရားလုပ်နေတဲ့ကုတ်သေးဆုံနေတဲ့အဖွဲ့စည်းတရားလို့တည်တံ့တတ်မှတ်ပါဒါကြောင့်ငါတို့ကြံတဲ့ဘာသာရေးဆရာကောင်းနေနော်ဘာသာတိုင်းကဗုဒ္ဓဘာသာတွေကယန္တာကသာမဏေတိလရှင်တို့ကဗုဒ္ဓရဲ့အစိုးမကိုဗုဒ္ဓကိုမျက်နှိုးသောအဖြစ်တိုင်းသူပြည်သားတွေကိုဆွတ်တင်ကကြောင်းစီလူထက်တော်ကျေးဇူးတည်သောအဖြစ်ငါဘုံငါကံနဲ့ရလာတယ်လို့မမာနတွေမထောင်လွှားနဲ့ရရွာတွေမှာတချို့မျိုးတွေမှာဟာငါကံနဲ့ငါရတာသူတို့ရက်ကွက်ကသူတို့ရွာကလူလူစားနေရမဟုတ်ဘူးဆိုပြီးတော့ဩတိုင်းသူပြည်သားလူထက်နဲ့ကြောင်းဒီမှာနေဆွတ်တင်ကကြောင်းစီကိုစားပြီးငါဘုံငါကံဆိုပြီးတော့အဲ့လိုတွေတောလို့တောင်လို့လုံးရန်လောင်ဆုံးသွားတဲ့ခါမှလည်းရှင်ကောင်းရှင်မြတ်တို့အထူးသတိထားဖို့လိုတယ်ပြီးတော့ဒါလေးစက်မိလို့စကားကပါပြီးပြောမိတာဒီအကြောင်းရောက်ဥတည်လို့တော့မဟုတ်ဘူးဒါဘာတွေပြောလာလဲဆိုတဲ့ခါကျတော့နော်အဲ့တော့အတ္တိတွေကလာဘောဆိုတဲ့ပုဂ္ဂိုလ်စာတတ်တဲ့ပညာရှင်များသိပါတယ်နော်လက်လာပါပေါ်များခဲ့ရင်ချင်းချင်းလေးပါလက်လာပါပေါ်များဗျာရတက္ကရမလူတာပေါ့စွန်နေတက္ကရီကျောင်းစီကိုမပေါ်များခဲ့တယ်ဆိုရင်နော်ပေါ်များခဲ့တယ်အဲ့ပေါ်များခဲ့တယ်ဆိုရင်တန်ဝိပါပြီရက်တော့ကိုရလာတဲ့အရာကိုဝေမပိုင်းချာပိကန်းညင်းနဲ့ဝိလျော်ပါစေကိုဘာသာလူမမဟုတ်ဘူးကိုဘာသာဝင်မမဟုတ်ဘူးချက်ဘာသာဝင်ဆင်းရဲကြတဲ့အားလုံးလူရှိရတဲ့သူတွေအားလုံးပိကန်းညင်းနဲ့ဝိလျော်သူဖြစ်ပါစေလို့ပြောတာအဲ့တော့အတ္တိတွေကလာပေါ့ပိကန်းလို့လက်လာပါရလာရင်လို့ဘာသာမပြောင်းမဲနဲ့ရှေးပုံရှိကန်ကြီးခဲ့ရင်ဘာသာပြောင်းတော့အဲ့ဇောတိဇောတို့တွေငါဘုံငါကန်နဲ့ရလာရင်တောလို့တောင်လို့လုတ်တဲ့စနစ်မာကြီးဟာတဲ့ဆောင်လာသလိုဖြစ်နေတယ်ဒါကြောင့်အချိန်ကောင်းအချိန်မြတ်ကြီးကမြမာပြည်မှာရှိရတဲ့ပုဂ္ဂိုလ်တွေကတိုင်းပြည်အာနာယူတွေလက်ထက်မှာအတုံးချခံတယ်မဖြစ်ချင်ဘူးဆိုရင်ဗုဒ္ဓရဲ့အစိုးမသည်အာနာနော်ယနေ့ဘိရင်သားဘုရားကိုဆွတ်လို့ပြီးအမှန်တရားကိုလောကဗုဒ္ဓဆောက်ချောက်ခဲ့တယ်ဗုဒ္ဓအရေးအောင်မှာငါတို့နေရတာချမ်းသာတယ်ဆိုရင်နော်တိုင်းသူပြည်သားတွေရဲ့ဂျေစုလူတိုင်းတိုင်းဆွတ်ငံကြောင်းစီဂျေစုကိုတည်၍နော်ဒီလိုရလာတာပါငါဘုံငါကန်နဲ့မဟုတ်ဘူးဒါရီယာငါတို့တိအောင်တောက်အောင်ကြိုးစားပြီးလောကကိုကျေးဇူးဆက်လို့လူသိပါအာနာယူနဲ့မပေါင်းကြဘူးအထူးလိုအပ်ပါတယ်ဘာကြောင့်လို့ဆိုတော့အာနာယူတွေကဘာသာရေးကိုခုထုံးလို့ပြောအလွန်မယိုင်းနေလို့ပါပဲတိုင်းပြည်ပါဒါကတော့အရေးကြီးပါဒါကြောင့်ဒီလူဒန်းစားတိရမျိုးမဖြစ်ဖို့နံပါတ်1သတိချက်ပါဒါကြောင့်ဒီလူဒန်းစားနှိရငါတို့တိုင်းမှာလူဖြစ်တယ်အဲ့တော့ကောင်းပြီငါတို့နိုင်ငံမှာခုယနေ့နိုင်ငံရေးရဆိုကြပါသူပြည်သူလူတို့ကရွေးချယ်တင်မြှောက်လိုက်တဲ့နော်အခု2021မှာရွေးချယ်တင်မြှောက်လိုက်တဲ့ပုဂ္ဂိုလ်တွေအခုဆိုကြပါစို့အများစုနဲ့အခုအစိုးရဖွဲ့တာတခြားသောတော့အကုန်လုံးတက်ကြလူခြားသူတွေအခြားအခုလူမျိုးစုလူနည်းစုအများတွေကြိုးစားပြီးပါဝင်တိစောက်ထားတယ်။ Okay ကောင်းပြီ။ဟုတ်ပြီအဲ့လိုတိစောက်ထားတယ်ယနေ့ NUG เนาะ NUG CRB NUCC အစကြီးတဲ့နော်တိုင်းသား EAW ခေါင်းဆောင်တွေအဲ့တော့ခေါင်းဆောင်ဆိုတာကခေါင်းဆောင်ဆိုတာကမတရားမှုကလွတ်မြောက်လို့ဒါအဲ့တော့ကောင်းပြီတိုင်းသား EAW ခေါင်းဆောင်တွေအားလုံးလည်းတနည်းပြောတော့မတရားမှုကလွတ်မြောက်အောင်လို့လက်နက်ကင်ပြီးတော့ငါတို့လူမျိုးတွေမတရားနိုင်ခြင်းလို့ဒုက္ခပေးလို့ရက်ဆက်လို့မီရှိုးလို့ယနေ့တည်းစိုးွားတဲ့မရင်းကျင်းလို့ဒီလိုလုပ်ရက်တွေကိုလှုပ်လို့ငါတို့တွန်းလှန်ကောင်းပြီဒါဆိုအဲ့တော့တွန်းလှန်နေဆိုလို့ရှိရင်အာနာယူနဲ့ပေါင်းစားတဲ့မင်းတို့ EAW ခေါင်းဆောင်ဆိုတဲ့ကောင်တွေငါပြောမယ်နော်မင်းတို့အာနာယူနဲ့ပေါင်းစားတာဆိုတာကိုယ့်လူမျိုးကိုပြန်ပြီးတော့မင်းတို့နင်းတာပဲနော်ကိုယ့်လူမျိုးကိုအကြောင်းပြုပြီးတော့ကိုယ့်လူမျိုးကို background ယူပြီးတော့မှမင်းတို့လက်နက်ကင်ပြီးတော့မှအာနာယူနဲ့မင်းတို့တမိသားစုမင်းတို့တက်ပဲအကျိုးစီးပွားဖြစ်တယ်ဆိုရင်မင်းတို့လည်းအာနာယူနဲ့ဘာမှမထူးတဲ့ကောင်တွေပဲဆိုတော့ EAW ခေါင်းဆောင်တွေမင်းတို့အဲ့ဒါသိဖို့လိုအပ်တယ်ဒါကြောင့်ကိုယ့်လူမျိုးတွေလွတ်မြောက်အောင်မင်းတို့လူမျိုးတွေလွတ်မြောက်အောင်လုပ်တတိုင်းပြည်လုံးဆိုတာတည်းငါတို့ပြောချင်တာကိုယ်လူမျိုးတွေပြောလို့ယနေ့ကရင်လေးတွေမနေ့တည်းကမှမတရားမှုလက်မခံခြင်းလို့တွန်းလှန်တာအခုအများကြီးတာသွားပြီဂျန်နဲ့ချီကလက်နဲ့ကင်နေရတဲ့ဘိုးအေဘွားအေကြီးတဲ့အများကြီးတာသွားပြီမဟုတ်လားအေးကျွန်တော်အဲ့ဒါကိုချက်ဆန်းပါချက်တက်ဆန်းပါအချက်ကြောက်ချီရဆန်းပါတိုင်းပြည်မှာနော်ချီဆောင်နွားလာဖြောင်းဖြောင်းသွားမှနောက်နွားတက်တိုက်ဖြောင်းဖြောင်းလိုက်တယ်ချီဆောင်နွားလာကောက်ကောက်သွားအချိုးစီဝါကြည့်နေကိုယ်လူမျိုးစုတွေဘာဖြစ်မလဲကွာအခုမင်းတို့အများစုလူမျိုးစုလူနည်းစုလို့ပြောပြောအများစုမှာအလူမျိုးတွေကတော့မင်းတို့လက်နဲ့ကင်နေချူသောပုံကိုယ်ကြီးရဲ့လူမျိုးစုတွေဘယ်လောက်ဆင်းရဲနေလဲနော်ဘလောက်ဆင်းရဲနေကိုကဒီအာနာယူနဲ့လက်နဲ့ကင်များများရှိတဲ့အာနာယူနဲ့ကဲယနေ့မင်းတို့ပြောနေဗမာစစ်တပ်နဲ့ပေါင်းပြီးတော့စားပြီးတော့မှကဲမင်းတို့အင်ညမင်ညအရှင်ညသားအဇာတလုံးကြမလိန်နဲ့ကွာတိုင်းပြည်ကိုမလဲပြားနဲ့ကိုလူမျိုးကိုရုပ်ပါနဲ့ကွာနော်အဲ့တော့မင်းတို့ကအကျိုးစီးပွားတွေရှိတယ်ဆိုပေမဲ့စိတ်ပိုင်းစရာအောက်တန်းကြတဲ့စိတ်တွေပဲဖြစ်နေလိမ့်မယ်ဒါကြောင့်ယနေ့မှာတတိုင်းပြည်လုံးကဒီလူရန်စားကမတရားတော့တွန်းလှန်နေပြီဟဲ့တနိုင်ငံလုံးကဒါကိုတပေးပြီးတော့ဘဝမှာအခုတော့ကြိုးစားအထုတ်နေရပြီဆိုခေါင်းဆောင်တွေကခေါင်းဆောင်စိတ်ချီချီလုပ်ဖို့လိုအပ်တယ်ခေါင်းဆောင်တော့ပါတော့ချီတက်ကြလို့ပြောတာမဟုတ်ဘူးချီတက်ကြဆိုဆိုချီရသွားတဲ့လူတွေဖြစ်တယ်ဒါကြောင့်ဤရောက်ခေါင်းဆောင်တွေเนาะအေးတို့ဘာတို့ပေါ့ကွာအားလုံးပေါ့เนาะ KNU အားလုံးเนาะအားလုံးကျန်တဲ့မပေါ့ပေါ့ဒီမှာချမ်းပြည်မှာရှိကြတဲ့ဥမာပေါ့ဝါတို့ဟုတ်လားเนาะကိုကန်တို့เนาะမိုင်းလာတို့အများကြီးပေါ့เนาะအခုကိုကန်တို့ကအများကြီးတချို့တော့မတရားတော့လက်မခံတိုက်နေရှိတယ်အခုဆိုတော့တောင်းအောင်မလောင်လို့လည်းလုပ်နေရှိတယ်အခုဒီကဝါတို့ငင်းငယ်မလုံဆမ်းပါနဲ့ကွာမတရားတဲ့ကောင်လက်ထက်ပါမတရားတော့ဖယ်ပြီးတော့မှငင်းငယ်ရည်ဒီဆောက်လို့ရမ
မတရားတဲ့ကောင်မဖြစ်ပဲနဲ့ငင်းငင်းကြီးဘယ်လိုလုပ်လို့ရမှာမတရားတဲ့ကောင်နဲ့ငင်းငင်းကြီးတွဲလို့နေပြမတရားမှုကိုကအားပြီးအမြောက်ပြုမှာပေါ့ကို့လူမျိုးတွေလွံ့မြောက်ရေးလို့ပြောပြီးကို့အကျိုးစီးပွားတည်ဆောက်တာဖြစ်သွားမှာပေါ့ကို့ဘိုးကြဆိုးမွေးစနစ်ကိုသူတို့နဲ့ဒန်းတူညှိတယ်လို့ဖြစ်သွားမှာပေါ့ဒါအောင်နားလည်ဖို့လိုတယ်နော်ဒါကြောင့်တချို့သောတိုင်းသားကောင်းဆောင်တွေနဲ့ငါတို့တွေ့ခါမှာပြောတယ်အာဘုန်းကြီးသူတို့ကတော့သူတို့အကျိုးစီးပွားလိုချင်ဒီပြည့်ကိုချက်တော့ပြည့်ဖက်တာဗျာအေးပြီးရင်မလုပ်တော့အဲပြီးရင်ဂုတ်ခွာပြီးတော့နေရက်ဆွဲပြီးသူတို့လိုချင်တော့မောင်းတာပဲဒါလူသိနေတဲ့သားနဲ့နော်ကဲခေါင်းဆောင်တွေကအဲ့လိုခေါင်းဆောင်တွေကဘိုးချုပ်ကြီးတွေကဘာလို့ဒီကောင်ကြီးနဲ့ဒီလိုပေါင်းစရာလို့လဲပြက်ပြက်သားသားပြောတဲ့အတိုင်းလှုပ်ဆောင်ဖို့လိုအပ်တယ်နော်ပြောတဲ့စကားတွေတီတက်ဖို့လိုအပ်တယ်နော်ကိုယ့်လူမျိုးတွေရဲ့နော်နှိမ့်ကြနေတဲ့ဖက်ဖက်ကနော်နိုင်ငံရေးစီးပွားရေးလူမျိုးကိုယ်ကိုနှိမ့်ကြနေတာဒီလွတ်မြောက်အောင်ဒီတချို့တော့ငါတို့စူးစမ်းဖို့လိုအပ်တယ်လို့နော်ခေါင်းဆောင်များအထူးပိုက်ဖို့လိုအပ်ပါတယ်အဲ့တော့ယနေ့ NUG အဲ့တော့ပြည်သူအားလုံးကတော့တိမှတ်ပြုထားတယ်အခြားတိုင်းသားတွေကအခြားသောလက်နက်ကိုင်တွေကိကဲကဲဆိုးရွားဖွဲ့မယ်ဆိုခေါ်ကြပြီမယ်ကဲကဲလုံးကြပါလုံးကြရတယ်ပါဝင်ပြည့်မယ်ဆိုပြီးတော့စောင့်ရှောက်ထားတာရှိတယ်ကဲကောင်းပြီကိုရီဘက်ကလိုအပ်မှာပါလေနော်ပြီးအမှတ်ပေါ်အစအစခဲ့တယ်အစတနှစ်မလို့ထားလိုက်2021ထားလိုက်2020ကဲအမှတ်ပေါ်ကျူးသားတို့လာခဲ့တယ်ထားလိုက်ဘူးယနေ့2023ဟုတ်လား3နှစ်တာကြာလာခဲ့ပြီနော်ရန်သူကိုထိုးနေဖို့အတွက်ခုမှ EOS တွေကိုစီယုံတာနော်ကိုကဘာပဲဖြစ်ဖြစ်ဒီခြေစုပ်ပတ်တို့မွေစဲကျိုးဂျိုးဂျိုးနာလာဒွန်းဆန်းနာဘာဖြစ်လို့တိုင်းသူပြည်သားတွေလွတ်မြောက်ဖို့အတွက်ငါတို့ဘသူ6ခုကိုခံရခံရဘသူတမိန်ခံရခံရမင်းတို့ခေါင်းဆောင်ဆိုအဲ့လိုစိတ်ရှိဖို့လိုအပ်တယ်ကွာငါဝင်ကြီးပဲဘယ်သူနဲ့တွေ့ရမှာလို့ဆိုတော့အောက်တန်းသားမဆန်နဲ့ဒါကြောင့်ငါတို့ကပြောပြတယ်မင်းတို့မြေလမ်းပြောတဲ့စကားနော်ဆရာကြီးအောင်သိန်းပြောတဲ့စကားကြီးမင်းတို့ဒီနေရာယူလာမင်းတို့ဒီနေရာယူရင်နေရာနဲ့တန်တဲ့အလုပ်ကိုလုပ်ဒီနေရာယူထားပြီးတော့နေရာနဲ့မတန်ဘူးဆိုရင်မင်းတို့စင်ပေါ်ကွာရှင်းချင်းလေးပဲငါတို့ကတဲ့တယ်ပြောပြတယ်ငါတို့မြေလမ်းပြောနေတာကတိုင်းသူပြည်သားရဲ့အကျိုးကပြောတယ်နော်တိုင်းသူပြည်သားရဲ့အကျိုးကိုငဲ့ပြောတယ်ငါတို့က NUG ရဲ့ lobby မဟုတ်ဘူးငါတို့က CRP ရဲ့ lobby မဟုတ်ဘူးငါတို့က NUCC ရဲ့ lobby မဟုတ်ဘူးငါတို့ဟာမတရားမှုကိုတွန်းလှန်သူအားလုံးရဲ့မိတ်ဆွေဖြစ်တယ်မတရားမှုတွန်းလှန်သူတွေထဲမှာပါဝင်နေတဲ့နိုင်ငံသားဖြစ်တယ်အဲ့တော့မင်းတို့ခေါင်းဆောင်မှုဆိုတာလေခေါင်းဆောင်မှုရသွားပြီဆိုမင်းတို့လည်းနိုင်ငံသားဖြစ်တယ်ကိုယ်နိုင်သူနိုင်ငံသားကုကလေးတွေပညာရှင်တွေအသက်တွေဘဝတွေပေးပြီးတော့လူယုံကန်နေတဲ့အချိန်မှာကိုကအူကြောင်ကြောင်အောင်ကျူကျူတွေမလုပ်ကြနဲ့ကွာနော်အောက်ရှေ့ကတင်ပြလာတဲ့လူနှစ်ဖက်ဆွေးနွေးနားထောင်ရတယ်ဒါတွေကမင်းတို့2021တည်းကငါတို့ဖြစ်ခဲ့ပြီငါတို့မင်းအများကြီးပြောခဲ့တယ်အကုန်လုံးဆိုရနော်တွေ့ဆုံပြီးတော့လည်းပြောခဲ့တယ်စကားပိုင်းတွေကလည်းဒါတွေမဖြစ်ဖို့ငါတို့တားဆီးခဲ့တယ်ဒီချိန်မှာမင်းတို့2023မှာကြောင်ကြောင်လုံးမင်းတို့ထပ်မလုပ်နဲ့ကိုယ့်ဘက်ကစုဖွဲ့မှုကွင်းရင်ဗတရားမှုအာဏာယူတို့ဘလို့လဲထုတ်မလဲ။နော်စောနာဥပမာဆိုကြပါစို့ဗုဒ္ဓဝိရာပြောသွားတာမင်းတို့ကြားတယ်ပေါ့လား။ဘာလို့ဗုဒ္ဓဘိသွေမင်းတွေအခုမင်းတို့ညင်ညွတ်ကြလား။ကဲဥမာဗိမေသဘယင်ဗိမေသာကစစ်ထိုးဗိမေသာဟိုအဇာတတကစစ်ထိုးမယ်ပါပဲလုပ်နေတော့ညင်ညွတ်ကြလား။အေးညင်ညွတ်တယ်ညင်ညွတ်ရင်မင်းဘယ်တော့မှမချုပ်ဘူး။အေးမင်းတို့ကညင်ညွတ်ရေးတည်ဆောက်ရမှာ။ဟာဥမာပေါ့နော်မိဘောင်းသားမှန်တယ်စုဖွဲ့တွေအများကြီးနဲ့ကြိုးစားတယ်မှန်တယ်ကွာမင်းတို့လည်းခက်ခဲတွေရှိတယ်အီယာဝဲစင်နဲ့ပြောရတဲ့ခါမှာပြောဆိုခက်ခက်ခဲတာတွေကိုအားလုံးအောက်ခြေသောဖွဲ့စည်းနဲ့ပြောဆိုတဲ့ခါမှာခက်ခဲတွေမင်းတို့ရှိကောင်းရှိသို့တော်လည်းပဲကွာအောက်ခြေဖွဲ့စည်းဆိုမင်းတို့အစိုးရရဲ့အတိမတ်ပြုမှုတလေးတစားတော့တခုတည်းကပြုမှုကိုလိုချင်တာကွာဘာငွေကြီးတွေမှာဘာလက်နက်တွေမှာမထောက်ပံ့နိုင်မှုဆိုရင်တော့ဟာငါတို့အစိုးရအတိမတ်ပြုတယ်ဟေးငါတို့ခေါ်တွေ့တယ်ဟေးငါတို့တင်ပြကုန်တွေပြုတယ်ဟေးဆိုတာတိတ်ကောင်းတဲ့အလုပ်ကွာဒီလိုငိတ်ညာတဲ့စိတ်ဒီလိုတနာတဲ့စိတ်တွေနဲ့လုပ်ရတယ်ကိုရီးယားနိုင်ငံရေးလုပ်တယ်ဆိုတာတော့မှဘောဘေးသက်ပြီးလို့တော့တပြိတော့လေချောင်နေရပါလေဆိုပေမဲ့လေဟိုမှမြေပြင်လို့တနက်ကြားထဲသွားနေရတာမဟုတ်ဘူးပါနော်တမင်းညာငယ်ကိုဥမာမှကြွကြွနေတဲ့ထည့်ပြီးတော့စားနေရမဟုတ်ဘူးဟုတ်လားဒီလိုဒုက္ခမျိုးတွေနဲ့သွားနေရမဟုတ်ဘူးဥမာဝိစုံတော်ပြည့်ရှိတာမဟုတ်ဘူးဒါအောင်မင်းတို့မြင်တတ်ဖို့စာနာတတ်ဖို့လိုတယ်ငါတို့ကနိုင်ငံတော်ကြီးမထင်နဲ့ငါတို့ကအစိုးရကြီးမထင်နဲ့မင်းတို့ဒါတွေကိုပြောတာနော်ဒါကြောင့်မလို့ခေါင်းဆောင်စိတ်ဆိုတာဟာနော်ကိုကအရာရာဆုံးလို့ရတယ်ကိုကအောက်ခြေကတင်ပြလာတာတွေဟာမှားလားမှန်လားဆိုတော့နှစ်ဖက်နားထောင်ရတယ်နှစ်ဖက်ပြောလာတဲ့စကားမှာနောက်တစုကနေဘယ်လိုတင်ပြလာဒါမျိုးတွေကိုသုံးသပ်ပြီးတော့မှနှစ်ဖက်လုံးကိုအရှင်ကြီးကိုနော်တယောက်နဲ့တယောက်အားနည်းချက်လေးကိုတယောက်ကိုတယောက်နားလေတယောက်ကိုတယောက်စာနာမတရားမှုငါတို့တွန်းလှန်မယ်ဆိုအသက်ပေးဖို့ပြီးပြီးတော့ငါတို့ဒီစုဖွဲ့တွေဖက်ကြတယ်ဒါတွေနဲ့ပတ်သက်ပြီးတော့ကွာနော်အောင်မြင်တယောက်ကအောင်မြင်လို့နော်သူ့လိုမအောင်မြင်ရလို့နော်မနာလိုဝန်တို့မဖြစ်နဲ့နော်တယောက်ကအစုဖွဲ့ရသွားလို့မရလို့ဒီလိုတွေမဖြစ်နဲ့နော်အခက်အခဲတွေဘာတွေပြဿနာရှိလို့လာဟိမင်းဝင်ကြီးဌာနတွေကစနစ်ကြချေးရအဲဝင်ကြီးဌာနကမရှင်းနိုင်ဘူးဆိုမင်းတို့အစိုးရတစ်ဖွဲ့လုံးကရှင်းရဒါမင်းတို့တာဝန်ရှိတယ်ဆောနာတော့အဝေးသီးကမင်းတို့ညာပြောတယ်နော်သမိုင်းတရားခံနေဖြစ်မယ်မင်းတို့တရားမိုင်းတွေခံမဖြစ်ဘူးမင်းတို့အောက်တန်းသားတွေဖြစ်မယ်အဲ့လိုလို့ဒါတဲ့တယ်ပြောမယ်အဲ့တော့ဒါတွေကိုဒီမတရားမှုလူတန်းစားတရားကိုတွန်းလှန်တော်လှန်တဲ့ခါမှာငါတို့ကခေါင်းဆောင်စိတ်ရှိပါခေါင်းဆောင်စိတ်ဆိုတာဟာအောက်ခြေကိုအားလုံးငဲ့ညာတနာတဲ့စိတ်နော်တိုက်သူပြည်သားတွေရဲ့ဆန္ဒနဲ့မငဲ့ညာဘူးမင်းတို့အစိုးရလို့ကိုယ့်ကိုမင်းလို့ခံယူပြီဆိုလို့ရှိရင်မင်းအစိုးရဖွဲ့နေနဲ့ခံယူတယ်ဆိုလို့ရှိရင်လည်းအောက်ခြေဖွဲ့ကြီးတွေနဲ့မင်းတို့မဆန့်ကျင်ရဘူးနော်ကိုထင်ရကိုရီ6မလို့ရဘူး။နော်စနစ်တကျတွေလုတ်ပါဆိုတော့မေတ္တာရက်ခံမဲ့ဥစ္စာဥပဒေနဲ့လုတ်။နောက်တော့မအောင်မြင်ခဲ့ဘူးငါဓာရီနာမည်တက်ပြီးမပြောချင်တော့ဘူး။နော်အများကြီးပဲမင်းတို့ဓာရီကိုချုံရင်းချက်မဖြစ်စေနဲ့။နော်အောက်ကဘဝမှာနော်အောက်ကခလေးတွေအရေးအတွက်တွေတိုးလာတယ်။စိတ်တအီသွေးတွေလည်းမတရားမှုကြာဆုံးအောင်ကြိုးစားနေတယ်။ရှုံတော့အီယာဝဲခေါင်းဆောင်တွေအခုချိန်ညာပြီးတော့ပေါင်းဆက်ပါဝင်ပြီးတော့ချိတ်ကိုတိုးသွားပြီးတော့လုတ်ကြမဲ့အချိန်မှာ
ကိုယ်တွေကကြောင်တောင်တောင်အစုဖွဲ့တွေကိုထပ်ကွဲအောင်ပယ်တာတွေထုတ်တာတွေကြောင်တောင်တောင်လောက်တာတွေမလုံနဲ့နော်ပြောမရဘူးဆိုငါတို့တန်ခါဖွဲ့စည်းရှိတယ်နော်အခုအညာတွေတော့ပဲဖြစ်ဖြစ်ဘယ်တွေတော့ပဲဖြစ်ဖြစ်တန်ခါဖွဲ့စည်းဖြစ်ငါတို့ဘာသာပေါင်းစုံဖွဲ့စည်းရှိတယ်ငါတို့ဝိုင်းဝန်းပြီးပြောမယ်လို့အားလုံးငါတို့မေတ္တာရပ်ခံထားတယ်ဒီလိုပြောတာဒီကိုယ်အနာကိုစိတ်ကုသခြင်းဖြစ်တယ်နော်ကိုယ့်ရဲ့အာရုပ်သွားတာကိုမရုပ်အောင်ပြောဆိုခြင်းဖြစ်တယ်မင်းတို့နားတော်နေဖို့လိုတယ်မင်းတို့နာခံတတ်ဖို့လိုတယ်ငါတို့အတိုင်းအတာအတွက်ပြောတာမင်းတို့ကိုယ်တိုင်လည်းအာရာယူအောက်ကလွတ်ရှင်တယ်လွတ်ရှင်တယ်ဆိုရင်ဒါတွေကိုမညီမညဖြစ်နေတာတွေကိုမလုံနဲ့နော်စနစ်တကျလေလာမှားမြဲနေဆိုစနစ်တကျချင်းအဲ့တော့ကြောင်တောင်တောင်ကြက်တက်တက်တွေနဲ့နော်မလုံနဲ့နော်တစ်ဖက်မျက်လုံးမကြည့်နဲ့နော်အဲ့ဒါကြောင့်ငါတို့ကပြောပြတာဒါကြောင့်မလို့အားလုံးခေါင်းဆောင်ကြတဲ့ပုံကိုယ်ကြီးကညင်ညွတ်ပြီးတော့ရှေ့တော့အရာရာကြီးကိုယ်တိုင်ဖြည့်ရှင်းလို့မရချပွဲစီရှိတယ်ငါတို့ဝိုင်းဝန်းဖြည့်ရှင်းပေးမယ်ချပွဲစီနဲ့များဝိုင်းဝန်းဖြည့်ရှင်းငါတို့ခေါ်မယ်တွေးမယ်ဆုံမယ်နော်မတရားမှုကိုနော်စီကျင်းထိုးဖို့အတွက်တရားမျှတမှုငါတို့နိုင်ငံပေါ်ပေါက်ဖို့အတွက်ငါတို့နိုင်ငံသားတွေတရားမျှတချင်းလွတ်လပ်ချင်းတန်းလူညီမျှချင်းနဲ့တွေးရဖို့အတွက်အခုလိုအကြောက်တရားနဲ့ဝန်းနေမှုပူဆွေးမှုရွာမီးချို့အသက်ပြတ်ခံရတယ်နော်သူတော်ကောင်းတွေဖမ်းဆီးထောင်ချိုက်သူရုပ်မှာတက်အုပ်ချုပ်နေမှာလွတ်ဖို့အတွက်နော်အားလုံးခေါင်းဆောင်နေNUG ကခေါင်းဆောင်တွေ MOD ကခေါင်းဆောင်တွေ CRB NUCC အားလုံးတော်တိုင်းသောခေါင်းဆောင်တွေဒါကြောင့်ခေါင်းဆောင်စိတ်ပီတပြီးတော့အားလုံးစနစ်တကျနဲ့တော့ကိုယ်လက်အောင်ငယ်သားတွေကိုရင်ဝယ်သားကဲ့သို့အားလုံးပြန်ပြီးဆွေးနွေးစည်းလုံးမှုရအောင်လှုပ်ဆောင်ကြပါလို့ငါတို့တိုက်တွန်းဆန္ဒပြုတယ်အဲတော့ကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့ဆရာတော်ဦးဝေကကိုတပည့်တော်ဖိတ်ခေါ်ပါတယ်ဗျာ